ဒီကလေးလာမယ်တင်ခင်းတာကတော့ entitled paint software ဖြစ်တယ်နော် paint software ကဘယ်နေရာတွေမှာသုံးလို့ရလဲဆိုတော့ဒီမှာကာတွန်းရုပ်လေးတွေဆွဲမယ်ကာတွန်းပုံလေးတွေဆွဲမယ်နော်နောက်ပြီးရင်ဒီမှာစပိန်ပုံလေးတွေဆင်မယ်စာရေးလို့ရတယ်နော်ဒီပုံစံတွေမှာအသုံးပြုတယ်နော်တကယ်လို့ဒီကောင်လေးတွေကိုမကြိုက်ဘူးဆိုတော့ select rectangle နော်ကိုမလို့ချင်တဲ့ຢာလေးတွေကို delete လုပ်ပြလိုက်လို့ရတယ် select ပဲ delete လုပ် select ပဲ keyboard ပေါ် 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 delete လုပ်ကြည့်တာဆိုရင်ကျွန်တော်စပြီးတော့တင်းတင်းသားတယောက်လာတက်ပြီးဆိုရင်တော့ဒီ mouse ကင်လေးကိုလေ paint ကိုအသုံးပြုပြီးတော့သင်ပြပေးတယ်နော်ဒီမှာ paint soft pair with color ဆိုတာနော်ဒီရောင်လေးကိုပဲဖြစ်ဖြစ်အစိမ်းရောင်လေးကိုပဲဖြစ်ဖြစ်ပေါ့နော်ဖြတ်မယ်ဆိုတော့ eraser tool လေးနဲ့ဖြတ်ရပါတယ် eraser tool လေးကိုယူတယ် brush size ကိုတော့ size အကြီးသေးကိုတော့ဒီနေရာလေးမှာပို့လို့ရွေးလို့ရတယ်ဥပမာ mouse ကိုကင်မယ်ဒီ left ကလေးလေးနဲ့ကျွန်တော်တို့ကလိုသလောက်ကို line နှိမ့်မယ်နော် light ဖြတ်မယ်ဒီကောင်အကုန်လုံးကုန်ပြီးနှစ်ခါသုံးခါလောက်ဆိုရင်တော့ဒီ mouse ကိုကျွန်းချင်းကြီးကင်ရတော့မှဖြစ်တယ်နော်ဒီလိုမျိုးပဲ light ဖြတ်ပေးရမှာဖြစ်ပါတယ်ကြည့်ဒီကောင်လေးကိုကျွန်တော်က select rectangle ဒီတိုင်း light ဖြတ်ရင်လည်းရတာပါနော်keyboard ပေါ် delete လုပ်မယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ select all ပေးလိုက် delete လုပ်လိုက်ရင်အကုန်လုံးပြတ်သွားမှာနော်ကြည့်တာဆိုရင်ပုံလေးတွေဆွဲကြည့်အောင်နော်ခေတ္တလေးရှိတယ်ဒီမှာဇာကာလာပီကာလေးရှိတယ်ခေတ္တလေးနဲ့ယူလိုက်တယ်ကျွန်တော်တို့အဝိုင်းလေးဝိုင်းတယ်ဝိုင်းလေးဝိုင်းတယ်ဒီကောင်လေးကပြီးရင်တော့ဒီပေါ်လေးမှာဒီဘက်တစ်ခုဆိုနော်ဒီမှာပဲကျွန်တော်တို့ဒီညလေးမှာဝိုင်းလေးတစ်ဝိုင်းဒီနားလေးမှာဆက်ကလေးတစ်ဆက်ပြီးရင်ဒီအပေါ်မှာပဲပင်တိုင်ကုံလေးကိုလုပ်လိုက်နော်ဒါဆိုရင်စပိန်လေးတစ်စီဆွဲတာအောင်မြင်သွားပြီဒီလိုဒီနောက်မှာအစွန်ထွက်ရင်လည်းဟိုအပေါ်သားလေးကိုဖြည့်ချင်တယ်ဆိုရင်တော့ eraser tool လေးနဲ့လိုက်ဖြတ်ပေးလို့ရတယ်ဒီကောင်လေးကတော့ zoom to နော် magnifier လို့ခေါ်တယ် magnifier ဒါတော့အကြည့်လို့တယ်ကြည့်နော်ကြည့်တာဆိုရင်ကျွန်တော်ဒီကောင်လေးက magnifier ရှေ့ပြီးတော့ကြည့်ရမှာနော်ရှေ့ magnifier for photo picture ရှေ့ magnifier ဒီကလေးဒီကောင် oscillate ပေးလိုက်ပါနဲ့ oscillate ပေးတယ်delete လုပ်ပေးလိုက်နော်ကဲလူရုပ်လေးတရုပ်ဆွဲကြည့်အောင်ကျွန်တော်တို့လူရုပ်လေးတရုပ်ဆွဲပါမယ်ဒါရင်းကြီးနေတယ်ရင်းကြီးနေဆိုရင်ကျွန်တော်တို့ဒီ magnifier ကိုပြီးတော့ပြန်ပိတ်လိုက်မှဆိုရင်တုံးဆပ်လုပ်လိုက်ပါနော်ပြန်ပြီးတော့ပြန်ဖွင့်ကြည့်ပါမယ်ဒါဆိုရင်ပုံမှန်အနေထားပြင်ဖြစ်တာနော်ကြည့်တာဆိုရင်ဒီကောင်လေးကိုကျွန်တော်တို့ brush size အကြီးသေးကိုယူပါတယ်ရွေးပြီးတော့ကိုလိုချင်တဲ့ color လေးနဲ့ဆွဲမယ်အနီရောင်လေးနဲ့ဆွဲမယ်လူပုံလေးတစ်ပုံဆွဲကြည့်ပါမယ်နော်လူပုံလေးတစ်ပုံဆွဲလိုက်ကြည့်ဒီဘက်ကိုပုံလေးတစ်ပုံထပ်ဆွဲမယ်ပြီးရင်ဒီနားလေးမှာကိုလိုချင်သလိုပတ်ဆွဲလို့ရတယ်โอเคနေရာလေးထပ်ဆွဲမယ်ဒီဘက်နေရာလေးထပ်ဆွဲမယ်ဒီဘက်နေရာလေးထပ်ဆွဲမယ်ဒီဘက်နေရာလေးထပ်ဆွဲနော်ကြည့်တာဆိုရင်လိုချင်တဲ့ပုံလေးတွေဆွဲလို့ရပြီပေါ့နော်စာရိုက်မယ်ဆိုရင်တော့ဒီနေရာမှာ text လေးရှိတယ် insert text into the picture insert text into the picture ဒီကောင် select မှတ်လိုက်လို့ရတယ်ကိုလိုချင်တဲ့အတိုင်းအတာတွေကိုပြီးရင် switch ပေါင်းလိုက်နော်
ကိုလိုချင်တဲ့ဖောင်းလေးတွေလည်းဒီမှာရွေးလို့ရပါတယ်နော်နေစုနေကောင်းလားနော်ဒီနေရာကနေပြီးတော့ကိုလိုချင်သလိုရှုံးလို့ရတယ်ရှစ်လို့ရတယ်နော်ကဲနောက်ထပ်ဇော့ချီဇော့ချီဖောင်းကိုရွေးပါမယ်ဇော့ချီဇော့ချီဖောင်း5 minutes roman နဲ့ပဲအရင်ရွေးလိုက်ပါမယ်ဟောဝိုင်းရဟောရနော်ဟောရဒီမှာပဲကျွန်တော်ဇော့ချီဖောင်းနဲ့ပြင်ဇော့ချီဝင်နေကောင်းလားနော်နေကောင်းလားနော်ဒါဆိုရင်ဟိုဒီမှာပုံနေပါတယ်ဆွဲလို့ရတယ်ကဲဒီမှာကာလာဖြည့်ရှင်တယ်ကာလာလေးထပ်ဖြည့်လို့ရတယ်ဒီနေရာလေးမှာကာလာထပ်ဖြည့်ရှင်တယ်နော်ကာလာဖြည့်မယ်ဆိုတော့ဆလတ်အရင်ပေးရပေါ့နော် home မှာကျွန်တော်တို့ဒီမှာကာလာလေးဖြည့်မယ်ကာလာဖြည့်ဖို့အတွက် select area rectangle ပြီးတော့ပေးလေးနဲ့ကာလာလေးဖြည့်လိုက်ဒါကတော့ကျွန်တော်တို့တပြင်းလုံးကိုကာလာဖြည့်တဲ့ပုံစံမျိုးပေါ့နော်ကဲဒီကောင်လေးမလို့ရှင်လို့ဆိုရင်ကျွန်တော်တို့ဒီကောင်လေးမလို့ရှင်လို့ဆိုရင်တလေးလုံးလိုက်နော်ဒီ select rectangular selection လေးနဲ့ select လို့ delete လို့ select လို့ delete လို့ select ပေး delete လို့ select ပေး delete လို့နော်ပြီးရင်တော့ဒီနေရာမှာ shift လေးတွေအသုံးပြုလို့ရတယ် brush လေးတွေရှိတယ် brush ကကိုဘယ်လိုပုံစံမျိုးလို့ရှင်လဲနော် brush ပုံစံမျိုးတွေကလည်းအများကြီးရှိတယ်နော်နောက်ထပ် brush တစ်ခုယူကြည့်ပါမယ်နောက်ထပ် brush တစ်ခုယူကြည့်ပါမယ်ပြီးရင် color လေးရှင်းကြည့်ပါမယ်နော် brush size အကြီးသေးကိုတော့ဒီကောင်လေးနဲ့ပွက်လို့ရတယ်သေးလို့ရတယ်ရောသေးသေးလေးလို့နော်ကာလာရှင်းပါမယ်အပြာရောင်လေးနော်အပြာရောင် brush size အကြီးသေးကိုတော့အကြီးဆုံးနဲ့ယူပြီးတော့ထားလိုက်မယ်ပြီးရင်တော့နောက်ထပ်ပါတယ်လုံးလို့ရသေးတယ်ဆိုတော့ဒီမှာမြားလေးတွေဆွဲလို့ရတယ်နောက်ပြီးစဝိုင်းလေးတွေဝိုင်းလို့ရတယ်ခြေပွင့်လေးတွေဆွဲလို့ရတယ်ခြေပွင့်လေးကိုတော့အနီရောင်လေးထားလိုက်ပါမယ်ခြေပွင့်လေးတစ်ပွင့်ဆွဲလိုက်တယ် shift key လေးကိုနှိပ်ထားရင်တော့သူကတငင်နဲ့ထွက်လာတယ် shift key လေးကိုမနှိပ်ဘူးဆိုရင်တော့အခြေကြီးဖြစ်တော့တယ်အရှည်ကြီးဖြစ်တော့တယ် shift key လေးကိုနှိပ်ပြီးတော့ဆွဲလို့ရှိရင်တော့တငင်နဲ့ထွက်လာမယ်ကာလာဖြည့်ခြင်းတယ်ဒီထဲမှာကာလာဒီအပြာနှုံးလေးဖြည့်ခြင်းတယ်ဒီမှာဖြည့်လိုက်တယ်ဒီမှာလေးထပ်ဖြည့်ခြင်းတယ်အဝါရောင်အနီရောင်လေးဖြည့်မယ်ပြီးရင်တော့ကျွန်တော်ဒီမှာကိုထားခြင်းတဲ့နေရာလေးမှာရွှေ့ထားပေးလို့ရတယ်ပြီးရင်တော့ကာလာဖက်ကာလာနဲ့ကာလာဖြည့်ပါမယ်ဖက်ကာလာနဲ့ကာလာဖြည့်တယ်စာရိုက်ခြင်းလည်းဆိုရင်ဒီနေရာလေးပါရိုက်လို့ရတယ်နေကောင်းလား
cái đó thì nó để thì mà cô thay cho nên thay thì cô thay được cái đó thì nó để đi theo mà lối trên này nhà lấy được cô à tiền phiếu trên này sẽ phiếu được đi theo mà về nó rồi đi home mà đi còn lấy rồi lại hả đi theo mà sinh nhật phía trên này nó đi phía cả là lên nè nó phía cả là đủ lên nè sinh nhật đi phía lại đó bây giờ nó nào thế được khu của rồi đang là đủ lên được khu gì này ship kilo này lại đấy ship kilo này đi theo mà nó vài dòng lên được khu thay phía này vài dòng này đó vài dòng lên phía bộ đó mà vài dòng lên nào thế đi cầu này đi cầu rồi mà miêuပြပြင်ဖန်တီးလို့ရတာပေါ့နော်။ကဲစာရေးမယ်။သမဟုတ်ဒီနေရာလေးမှာပဲထပ်ဆွဲမယ်ဆိုရင်ဆွဲလို့ရတယ်။ဒီတိုင်း listener နေပြီးတော့ရှာလိုက်တယ်။ဟောတာရဲ့။ပြီးရင်တော့ဒီဘက်ကိုရွှေ့တယ်။ထပ်ရှင်းမယ်။ရှင်းပြဟောတာရဲ့။ဒီဘက်ကိုဆွဲဆန်းမယ်။အဲ့မှာဝါရောင်လေးဖြစ်မယ်ဝါရောင်နော်ဝါရောင်လေးဖြစ်လိုက်တယ်။ဒါမှကျွန်တော်တို့ကဒီကောင်ယူတဲ့အခါမှာအစိမ်းရောင်လေးယူမယ်အစိမ်းရောင်နော်အစိမ်းရောင်လေးယူထားတယ်ဝါရောင်အစိမ်းရောင်လေးယူထားတယ်နော်ကိုလိုချင်တဲ့အနေအထားလေးကိုယူနောက်ထပ်ဒီမှာပုံစံတွေကတော့အများကြီးရှိပါသေးတယ်အသေးပုံလေးတစ်ပုံဆွဲပါမယ်အသေးပုံလေးနော်ပြီးရင်ဒီကောင်လေးကိုကြိုက်တဲ့နေရာမှာရွှေ့ထားလို့ရတယ်ခြေသေးကိုလုပ်ပေးလို့ရတယ်အပေါ်တက်လို့ရတယ်အောက်ကိုဆွဲချလို့ရတယ်ပြီးမှပဲကျွန်တော်တို့က fake color ထဲမှာအစိမ်းရောင်လေးဖြည့်မယ်ဒီမှာအနီရောင်လေးထပ်ဖြည့်မယ်အနီရောင်လေးပြီးရင်တော့ကျွန်တော်တို့ကခြေပွင့်လေးတစ်ပွင့်ကိုထိချင်တယ်ခြေပွင့်လေးနော်မောင်းရံဒီကောင်လေးတစ်ခုထိဝါရောင်လေးစိမ်းရောင်လေးပြင်ပြင်ဒီကောင်လေးတွေကိုမလို့ရင်ဘူးဆိုတော့ကျွန်တော်တို့က select all လုပ်မယ် select all လုပ်ပြီးတော့ဒီဘက်ပေါ်က delete လုပ်လိုက်လို့ရတယ်ပေါ့နော် delete နော် delete နောက်ထပ်တစ်ခုကကျွန်တော်တို့တွေ screenshot ရိုက်မယ်screenshot ရိုက်မယ်ဆိုတော့ဆိုပါတော့ရဝတ္ထုတစ်ခုကို screenshot ရိုက်ရင်ဒီကောင်လေးတစ်ခုကို screenshot
screenshot ရိုက်ရှင်နေဆိုရင်တော့ keyboard ပေါ်က window key ရဲ့ print screen ရဲ့နှိပ်လိုက်တယ်နော် window key ရဲ့ print screen ရဲ့နှိပ်ပြီးတော့ဒီနေရာမှာ paste လာရှာမယ်ကဲဒါဆိုရင် print screen နဲ့ရောက်တယ်နော်ဒီကောင်လေးတွေကိုကျွန်တော်တို့အကြီးသေးရှုံးရှင်တယ်မလိုအပ်တဲ့အရာလေးတွေကိုဖြတ်ထုတ်ရှင်တယ်ဖြတ်ထုတ်လို့ရတယ်နော်ဒီ calculator လောက်ပဲလို့ရှင်တယ်ဆိုရင်လည်းယူလို့နော်ပြီးရင်တော့ဒီနေရာမှာလည်းဖြတ်ထုတ်လို့ရပါသေးတယ် control z ပြင်ဆုံးမယ် page ရှာလိုက်နော် page ရှာပြီးတော့ size crop လေးရှိတယ် crop လေးနဲ့ကျွန်တော်တို့ဒီမှာလိုက်ဖြတ်လိုက်မယ်နော်လိုက်ဖြတ်လိုက်မယ်crop နဲ့လိုက်ဖြတ်ပြီးတော့ enter ခေါက်လိုက်တယ်နော်ဒီနေရာလေးမှာကျွန်တော်တို့ကဒီအပြင်ပိုင်းကိုမလို့ရှင်ဘူးဆိုရင်ဒီက rectangular tool လေးယူတယ် delete လုပ်လိုက်လို့ရတယ်ဒီကောင်လေးလည်း delete လုပ်တယ် delete နော် delete delete file ကနေပြီးတော့ save as Japan နဲ့ save မယ်တုံးဟောဒီနေရာမှာ Japan PNG နဲ့ save မယ်နော် PNG နဲ့ save ပြီးတော့ဒီမှာ picture ဆိုတဲ့နေရာမှာနော် calculator C calculator C C U calculator C U calculator အဲ့ဒီပါ calculator save ဒီကောင်လေးကိုပိတ်လိုက်အဲ့ဒါငါ picture ဆိုတဲ့နေရာမှာတော့ကြည့်ပါမယ်picture အခုနကကျွန်တော်တို့ save တင်ထားတဲ့နေရာလေးနော်ဒီမှာ screenshot ရိုက်ထားတဲ့ဟာရှိတယ်နောက်ပြီးတော့ဒီနေရာမှာ PNG file Photoshop ထဲမှာတော့ပြီးတော့ကျွန်တော်တို့သူ့ကိုလို့တော့ဖြတ်ထုတ်ပြီးတော့ save လုပ်လို့ရတယ်နော် save လုပ်မယ်အဲဒီနေရာမှာ size ဘယ်လောက်ယူမလဲsave လောက်ယူပါမယ်46လောက်ယူပါဘောနော်46 enter ခေါက်လိုက်နော်ဒါဆိုရင်ဒီကောင်လေးကိုပြင်ပြီးတော့ save လုပ်မယ်သို့မဟုတ်ဒီကောင်လေးကိုတစ်ခါထပ်ပြီးတော့ Paint program မှာတော့သုံးမယ်နော် save လုပ် okay ပိုက်လာနော်ဒီကောင်လေးကိုတစ်ခါပြင်ပြီးတော့ save program မှာတော့သုံးလို့ရတယ် Paint program file ကနေပြီးတော့ open နော် open ဒီကောင်လေးကို open နဲ့ဖွင့်လိုက်ကဲဒီနေရာလေးမှာကိုလိုချင်တဲ့အနေနဲ့ကိုလိုချင်တဲ့ပုံစံလေးတွေကိုဘယ်ကနေဘယ်လိုသွားဘယ်ကနေဘယ်လိုသွားဘယ်လိုမျိုးလဲဆိုတာစာအသေးစိတ်ရေးလို့ရတယ်ပေါ့နော်ကဲဒါဆိုရင်ဒီ paint software လေးကိုသုံးတတ်လိမ့်မယ်လို့ညွှန်လဲပါတယ်အားလုံးပဲ